အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာကျွန်တော်ဘာကိုပြောမှလဲဆိုတော့ကျွန်တော်တို့တွေ Harrod Pattern ကိုเนาะ Harrod Pattern ကိုကျွန်တော်တစ်ချက်ရှင်းပြမှာဖြစ်တယ်ပေါ့เนาะ Harrod Pattern ကိုကျွန်တော်ကဗီဒီယိုထဲမှာလည်းရှင်းပြပြီးသားပေါ့เนาะဒါပေမဲ့ကျွန်တော်ဒီမှာစာနဲ့ရှင်းပြမယ်ပြီးလို့ရှိရင်ကျွန်တော်တို့တချင်းထဲမှာဘယ်လိုတီးရတယ်ဆိုတာကိုကျွန်တော် note ကြည့်နေရောပါတခါတည်းသင်ပေးမယ်ပေါ့เนาะ Okay အဲ့တော့ဒီမှာ down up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  tempo က96ကနေ120โอเคเนาะตู้เนี่ยอ мян น้องอ่ะ96กว่า120อตวินบ่เนาะ96เป็น100แล้วยาได้บ่เนาะโอเคไอ้တော့ကျွန်တော်တို့ကဒီမှာလက်ခတ်ကတော့ down up တွေပဲတီးရဒါပေမဲ့ဒီနေရာမှာ break အောင်မယ်အဲ့တော့ down up break up down up break up အဲ့လိုပြောတာ ਨੇ အတူတူပဲဗောနော break ကိုတချို့ကလည်းဒီလိုမြှားအောက်တက်တယ်မှာဒီလို cross နဲ့ပြရတယ်ဗောနော်အဲ့လိုပြတာလည်းအတူတူပဲဗောနော်ဘယ်လိုပဲပြပြအဲ့ဒါစနစ်မှန်တယ်ဗောနော်ညတော့ down up break up down up break up အဲ့တော့ကျွန်တော်တို့ကြည့်ရမှာက44 timing ဖြစ်တဲ့အတွက်ကြောင့်ဒီမှာ1 2 3 4ဒီ၄ခွာမှာကျွန်တော်တို့က down up break ရဆိုတော့1မှာ2ချက်2မှာ2ချက်3မှာ2ချက်4မှာ2ချက်ဆိုတော့ဒီမှာ1 4 6 8မနော1 4 6 8အဲ့ဒါကြောင့်ကျွန်တော်တို့က44 timing တပါးမှာကျွန်တော်တို့က8လုံးတီးရလို့ခေါ်တယ်8 note လို့ခေါ်တယ်เนาะဒါကိုကျွန်တော်လက်ဆင်မှာလည်းသင်ပြီးသားဆိုတော့အခုတော့ထပ်မရှင်းတော့ဘူးเนาะ8 note တီးဆိုတာဗောနော်အဲ့တော့ down up break ရ down up break ရလက်ခတ်နှစ်ခါပြီးမှတပါးပြေတာဗောနော်โอเคအဲ့တော့ကျွန်တော်ဒီလက်ခတ်ကိုသုံးပြီးတော့တာဝန်ရသချင်းမှာကျွန်တော်တွက်ပြမှာပေါ့เนาะโอเคအဲ့တော့တာဝန်ရသချင်းမှာကျွန်တော်တို့တွေကြည့်တဲ့အခါမှာဒီမှာကြီးတန်မိုကကျွန်တော်တို့120ထက်တောင်များရတယ်ဒီလား140ရေးထားတယ်เนาะကီးက C ပေါ့เนาะကီးက C နဲ့တီးရမယ်ဒီမှာတန်မိုက140ပေါ့เนาะဒါက note ပိုင်းကိုထေးလွင်ပေါ့เนาะကိုထေးလွင်ရေးထားတဲ့ note ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ note ကလေးကိုသူတို့ရေးထားတဲ့ဟာလေးကိုကျွန်တော်ရှင်းပြမှာပေါ့เนาะဒီ note တွေကိုကျွန်တော်တို့ကဒီလိုမျိုး credit ပေးပြီးတော့ဘာလို့ပြရတာလဲဆိုတော့ဒီ note တွေရေးထားတဲ့လူတွေရဲ့ဘယ်လိုပုံစံနဲ့ပဲရေးရကျွန်တော်တို့လူပေါင်းစုံပေါ့နော် note ရေးတတ်တဲ့လူအကုန်လုံးရေးတဲ့ဟာကိုကြည့်တတ်အောင်လို့ကျွန်တော်တို့ကရှိသမျှ note တွေအကုန်လုံးကိုသင်ပေးတာဖြစ်ပါတယ်နော်အလွယ်လေးရှင်းရှင်းလေးကျွန်တော်တို့ပြန်ရေးပြလို့တော့ရတယ်ဒါပေမဲ့ခုနပြောသလိုမျိုးဒီလိုမျိုးရှုပ်ချက်ခတ်နေတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးရေးတဲ့ note ကိုလည်းကြည့်တတ်အောင်ပေါ့နော်ဘယ် note လာကြည့်တတ်အောင်လို့ကျွန်တော်ကဒီလိုမျိုး credit ပေးပြီးတော့ဒီစီအရရဲ့ note တွေကိုပါကျွန်တော်ပြန်ပြီးတော့သင်ပေးတာဖြစ်ပါတယ်เนาะဒါဆိုရင် note ကိုထေးလွင်ဆိုတာဒီမှာသူရေးထားတဲ့ note ပေါ့เนาะ okay အဲ့တော့ကျွန်တော်ဒီမှာဒီမှာသူကပတ်တန်လေးကိုဒီမှာရေးပြထားတယ် down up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  ပေါ့เนาะအဲ့တော့ဒါက harrod pattern ပေါ့เนาะ down up break down up break အဲ့ harrod pattern နဲ့ကျွန်တော်တို့တီးလို့ရတယ် tempo က140 key က C okay အဲ့တော့ဒီမှာသူရေးထားအတိုင်းပဲ down up break up down up break up ဆိုရင်တပါးပြီးသွားပြီ okay ဒီကနေဒီ ठी ကိုတပါးရှိတယ်အဲ့တော့ကျွန်တော်ဒီမှာမြားလေးတွေမြင်းလေးတွေကျွန်တော်ဆွဲပြမယ်ပေါ့နော်အဲ့တော့ဒီကနေဒီ ठी ကိုတပါးရှိတယ်ဒီကနေဒီ ठी ကိုတပါးရှိတယ်ဒီကနေဒီ ठी ကိုတပါးရှိတယ်ဒီကနေဒီ ठी ကိုအဲ့တော့ဒီမြားဒီအတွင်းပေါ့နော်ဒီအတွင်းကိုကျွန်တော်တို့ကတပါးရှိရဲ့လို့ခေါ်တယ်အဲ့ဒီအတွင်းမှာကျွန်တော်တို့ကသတိထားမိတာမျိုးဒီမှာအတုံးလေး၄တုံးပေါ့နော်ဒီနေရာ B လို့ရေးတာနေရာကိုဖြတ်လိုက်ဒီမှာအတုံးလေး၄တုံးဆိုရင်ဒါကျွန်တော်တို့ရဲ့ဇရားကွက်၄ကွက်ပြခဲ့တဲ့ဟာနဲ့အတူတူပဲပေါ့နော်မှတ်မိလားအဲ့ထဲမှာကျွန်တော်တို့ကဒီမှာ down up break up တွေဒီမှာရေးမယ်โอเคเนาะဒါဆိုရင်တော့သဘောပေါက်မှထင်တယ်เนาะအဲ့တော့အဲ့အတုံးလေးလေးတုံးကကျွန်တော်တို့ရဲ့44 timing မှာကျွန်တော်တို့ဇာကွက်၄ခွက် ਨੇ ရှင်းခဲ့တဲ့ဟာ ਨੇ အတူတူပဲပေါ့เนาะโอเคအဲ့တော့ကျွန်တော်တို့ဒီမှာ down up break up down up break up ပြီးတိုင်းကျွန်တော်တို့ကဒါကိုတပားပြည့်တယ်လို့ခေါ်ပါတယ်เนาะโอเคเนาะအဲ့တော့ကျွန်တော်တို့တွေကအခုအဲ့ဒီဟာကိုတန်ဖိုးလေးနဲ့တွက်ကြည့်မယ်အဲ့ဒီမှာ C ဒီပေါ်မှာကျွန်တော်တို့ကကော့လေးတွေရှိတယ်အဲ့ကော့လေးတွေကိုကျွန်တော်တို့ကကြည့်ပြီးတီးရမယ်အဲ့ဒီခါမှာဒီမှာ C လို့ရေးထားတယ်ဒီနောက်တစ်ခုမှာတော့ percent ဒီမှာတော့ရာခိုင်နှုန်းပုံစံလေးနဲ့ပြတာဒီတိုင်းပဲဒီ100 C တိုင်းပဲပြန်တီးပါလို့ပြောတာဒီ C တိုင်းပဲပြန်ယူเนาะဒီမှာလဲ C တစ်ပါးရှိအောင်မယ်เนาะအဲ့လိုပဲဒီမှာဒီနေရာမှာ F တစ်ပါးဒီနောက်မှာဒီ percent ပြထားတယ်ဒီနေရာမှာလဲ F ကိုတီးခိုင်းတာဒီမှာ G တစ်ပါးဒီနေရာမှာ percent ပြထားတယ်ဒါလဲ G ကိုပဲတီးခိုင်းတာโอเคเนาะအဲ့လိုပဲသူ100ပါးကိုပြန်တီးစေခြင်းတဲ့အခါမှာကျွန်တော်ကော်မရေးချင်တဲ့ခါမျိုးမှာသူကအဲ့လိုမျိုးရာခိုင်နှုန်းပုံစံမျိုးပေါ့နော်ကျွန်တော်တို့ကပြရတယ်ပေါ့ဒါအလွယ်ပြောလိုက်တာပေါ့နော်โอเคအဲ့တော့ကျွန်တော်တို့တွေပြောပြမယ် down up break up down up break up โอเคအဲ့တော့တန်ဖိုးက140ဆိုတော့140မှတ်မယ်1 2 3 4 1 2 3 4 1 2 3 4 1 2 3 4 down up break up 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 တပါးကူးသွားပြီ down up break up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  နောက်တစ်ပါးကူပြီ down okay เนาะဒီမှာတော့ကျွန်တော်တို့ထူးခြားချက်က f ကိုတစ်ချက်တည်းတီးတယ်2 3 4ကိုကျွန်တော်တို့ကမတီးနဲ့လို့ပြောတာเนาะ f ကိုတစ်ချက်တည်းပဲတီးပြီးတော့နောက်3ချက်ကိုမတီးနဲ့လို့ပြောတာအဲ့တော့ကျွန်တော်တို့တွေ
ဒါကိုနားလဲသွားပြီဆိုရင်ဒီမှာ down up prayer down up prayer ဆိုတာလေးရှိရပါเนาะအဲ့တော့အဲ့ဒီမှာကျွန်တော်တို့တွေကဒီမှာဒီလိုလေးတွေပေါ့เนาะဒီလိုလေးတွေဘားလေးတွေကိုရေးထားတာโอเคအဲ့တော့ကျွန်တော်တို့ခုနကတော့အလို down up prayer down up prayer နဲ့တဘားစီတီးသွားလိုက်တယ်တီးသွားလိုက်တဲ့အခါမှာဒီ up မှာတစ်ချက်တည်းပဲတီးမယ်ကျွန်တော်အဲ့နေရာလေးဖွင့်ပြမယ်เนาะ down up prayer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  1 2 3 4 jump ဟုတ်ပြီเนาะဒီမှာတော့တစ်ချက်တည်းတီးပြီးတော့2 3 4ကိုကျွန်တော်တို့ကခဏစောင့်အောင်မယ်စောင့်ပြီးအဲ့တိုင်းမဲ့ကျွန်တော်တို့အကုန်လုံးစက်တီးလာမယ်ပေါ့เนาะโอเคအဲ့ဒါဆိုရင်တော့ဒီတိုင်းမဲ့တောက်လျှောက်တီးမယ်တီးမယ်တီးမယ်ကျွန်တော်တို့ကဒီမှာဆိုလိုပိုင်းနေပါအကုန်တီးပါเนาะဒီလိုမျိုးဇက်တိုက်တီးမယ်ဒီမှာဂျီနီယာလေးမှာတတိထားမိလား000စီနီယာလေးမှာ000ဆိုရင်အပေါ်ကအပ်မှာလောက်ခဲ့တဲ့ပုံစံနဲ့အတူတူပဲပေါ့เนาะโอเคအဲ့တော့ဒီသချင်းမှာကျွန်တော်တို့ကဒီလိုနေရာလေးရှိရပါเนาะဒီနေရာမှာ CBC ဆိုတာလေးရှိရအဲ့တော့ဒီနေရာမှာကျတော့1 2 3ဆိုဒီမှာ 4B မှာ तू ကမတီးဘူးဒီလိုမျိုးအကွေးလေးမြင် तू ကအတန်ရှည်ဆွဲထားပါလို့ပြောတာပေါ့เนาะအဲ့တော့ကော့တစ်ခုပေါ်မှာဒီလိုကွေးလေးမြင်ရက်ထားပါသို့မဟုတ်အတန်ရှည်ဆွဲထားပါတစ်ချက်ပဲတီးပြီးတော့ရက်ထားပါအဲ့လိုသဘောမျိုးပြောတာပေါ့เนาะโอเคအဲ့တော့ဒီနေရာမှာ C ကို1 2 3 4တီးပြီးရင် C G C D B ဆိုတဲ့နေရာမှာကျွန်တော်တို့က G ကော့ကိုတီးမယ်เนาะဒီ B ဆိုတာဒီ तू ကတီးနှုတ်ပေါ့เนาะဒိုတီးဒိုလို့တီးခိုင်းတာအဲ့တော့ကျွန်တော်တို့ကကော့အနေနဲ့တီးမယ်ဆိုဒီနေရာမှာ GO တီးလို့ရတယ် Do So Do အဲ့လိုတီးလို့ရတယ်เนาะ Do So Do โอเคเนาะဒါဆိုရင်တော့ကျွန်တော်တို့ဒီအပိုင်းလေးကိုနားလည်သွားမယ်လို့ထင်တယ်ဗောနော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဒီ note တွေကိုကြည့်တတ်သွားလိမ့်မယ်โอเคအဲ့တော့ကျွန်တော် note ကြည့်နေသင်ခန်းစာထဲမှာလည်းဒီလိုမျိုးသချင်းလေးတွေကိုကိုမကြည့်တတ်တဲ့ note တွေကြလို့ရှိရင်လည်းကျွန်တော်ကိုပြန်မေးထားလို့ရပါတယ်ကျွန်တော်မကြည့်တတ်တဲ့ note တွေကိုလည်းကျွန်တော်ပြန်ပြီးတော့ရှင်းပြသွားမယ်ပေါ့နော်နောက်တစ်ခုက note ကြည့်နည်းလေးကိုကျွန်တော်တို့ return lesson မှာပေါ့နော် return class မှာကျွန်တော်ပြထားတာရှိပါတယ်အဲ့ return class ကဟာနဲ့ဒီ ukulele နဲ့အတူတူပဲပေါ့နော်အဲ့ဒီမှာ note ကြည့်နည်းနဲ့ဒီဟာကြည့်တဲ့ဟာနဲ့လည်းအတူတူပဲပေါ့နော်အဲ့တော့ဘယ်ဟာကိုပဲကြည့်တတ်သွားမှာဖြစ်ပါတယ်နော် okay အဲ့တော့ကျွန်တော်တို့နောက်ထပ်lesson တွေမှာကျွန်တော်တို့ပြန်လည်ဆုံတွေ့မယ်နော်